အားလုံးပဲမင်္ဂလာပါဒီမိုလေး creation စမ်းနေပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့ channel လေးမှာအခုမှ design ပိုင်းကိုစပြီးလေ့လာနေတဲ့သူများတို့ကိုရည်ရွယ်ထားခြင်းဖြစ်ပါတယ် Photoshop Illustrator ကိုအသုံးပြုပြီးဘယ်လို design တွေဆွဲမယ်တူးတွေကဘယ်လိုအသုံးဝင်လဲပဒါတွေ design တွေမောက်ပတ်ဘယ်လိုလုပ်ရလဲဆိုတာကိုတစ်ခုချင်းအခြေခံကစပြီးသင်ကြားပေးမယ့် channel လေးဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးမစခင် channel လေးကို subscribe လေးလုပ်ဘေးနားက notification လေးကိုနှိပ်ပေးခဲ့ပါဦးတောင်းဆိုလိုက်ပါတယ်ကဲဗီဒီယိုလေးစလိုက်အောင်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ကစပြီးတော့လုပ်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုဘယ်လိုစေကိုကျွန်တော် A4 size လေးယူထားတယ်ပေါ့နော်ဆိုတော့အရင်ဆုံးကျွန်တော်တို့က A4 size ယူထားတဲ့နေရာမှာကျွန်တော်တို့က type 2ကိုယူလိုက်ပေါ့နော် type 2ကိုယူပြီးတော့စာရိုက်မယ်အရင်ဆုံးရရမှာကကိုကြိုက်တာကိုရိုက်ပါနော်ကျွန်တော်တို့ဒီမှာ lesson ပြတာဖြစ်တဲ့အတွက်လွယ်တဲ့ဟာကိုကျွန်တော်ရိုက်လိုက်မယ်ကျွန်တော် welcome ဆိုတဲ့စလုံးကိုရိုက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့က move to ကိုပြောင်းမယ်ပြောင်းပြီးလို့ရှိရင်ကျွန်တော်ဒီစလုံးလေးကိုရွှေ့လိုက်မယ်ပေါ့နော်ရွှေ့ပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီစလုံး font ကိုနည်းနည်းလေးသိမယ်ပေါ့နော်ဆိုတော့ font size က180ရှိတယ်ဆိုတော့ကျွန်တော်အဆင်ပြေတဲ့ size ကိုပြောင်းမယ်ကျွန်တော်150ထားတာမယ်နော်အဲ့တော့အခုကျွန်တော်တို့ကဒီမှာ layer ပေါင်းမပေါ်ဘူးဆိုလို့ရှိရင် window တွေကနေသွားပြီးတော့ဒီမှာ layer ကိုရွှေ့လိုက်ပါနော်ဆိုတော့သူ့ရဲ့ shortcut က F7 ဟုတ်ပြီနော်ဆိုတော့ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီစလုံးကို style တင်မယ်အဲ့တော့ကျွန်တော်တို့နောက်ခံ background ကိုကျွန်တော်တို့ပြောင်းအောင်မယ်ဒီမှာဆိုလို့ရှိရင် color box လေးနော်ဒီမှာ color box ကိုချက်နေဒါတော့မိတ်ဆွေတို့တီးပြီးသားဖြစ်မှာပါပဲနော်အဲ့တော့ဒီအောက်မှာကျွန်တော်တို့ကဒီမှာ color ရဲ့ tag ကိုတစ်ခါလေးရိုက်လိုက်မယ်နော် color tag ကိုရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ယူမယ့်အကြောင်းကိုအကြောင်းရဲ့ tag ကိုရိုက်မယ်0 E1A5 sorry 5 okay ပြီးရင် okay နော်ဒါဆိုလို့ရှိရင်ဒီမှာကျွန်တော် color ပြောင်းသွားပြီနော်အဲ့တော့ဒီနောက်ခံ background မှာ layer ပေါက်မှာကျတော့ select က background ရဲ့layer မှာဝင်နေရမယ်အဲ့ဒါဆိုရင် alter ရဲ့ backspace နဲ့နှိပ်လိုက်ဒီဘက်ကနော်ဒါဆိုရင်ဒီနောက်ခံ background တွေကို color ရောက်သွားမယ် okay အဲ့ဒါဆိုလို့ရှိရင်ဒီစလုံးကိုကျွန်တော်တို့ကအဖြူရောင်ပြောင်းရမယ်နော်ဖြူရောင်ပြောင်းမှုတော့ကို cursor ချပြီးရင် control နဲ့ select ပြီးရင်ဒီမှာကျွန်တော်တို့ကဒီ full background မှာကျွန်တော်တို့ကအဖြူရောင်ဖြစ်နေတယ်ဒီမှာ arrow လေးကိုရှင်းနေလိုက်အဖြူရောင်ပြောင်းသွားပြီပြီးရင် select cursor လေးဖြောက်လိုက် okay နော်ဒီလိုဖြစ်သွားပြီဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ control လေးကိုပြီးထားပြီးတော့ layer ဘောက်မှာပေါ့နော်ဒီ welcome ဆိုတဲ့ layer ဘောက်မှာ select နော် control ကိုပြီးထားပြီးတော့ click ချက်နှိပ်လိုက်နော် click ချက်နှိပ်လိုက်ပြီးတော့သူက select ဝင်သွားမယ်ဒီမှာ selection လေးဝင်သွားပြီနော်ဝင်သွားပြီဆိုလို့ရှိရင်ဒီရဲ့ background ကိုဒီချက်ထောက်ပြီး control G နဲ့ copy ပွားလိုက်ပြီဆိုလို့ရှိရင်ဒီမှာဒီနောက်ခံ background ကိုယူပြီးသားဖြစ်သွားမှာပေါ့နော်ဆိုတော့ဒီမှာဟုတ်ပြီနော်ဆိုတော့အဲ့လိုဖြစ်သွားပြီဒီအပေါ်ကခုနက test ဆိုတဲ့ဟိုလာလေးမျိုးလုံးမှိတ်ထားမှာပေါ့နော်ဒီ welcome ဆိုတဲ့ဟိုလေးမျိုးလုံးမှိတ်ထားဒီမှာ selection နဲ့ဝင်သွားပြီကျွန်တော်ကိုမရှင်းရင်ပြန်မေးလို့ရတယ် comment မှာမေးထားခဲ့လို့ရပါတယ်ကျွန်တော် video site လေးပြန်ဖြည့်ပေးပါမယ်အဲ့တော့အခုကျွန်တော်တို့ဒီအဆင့်ကိုရောက်သွားပြီဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင်နော်အရင်ဆုံး filter လေးကိုတောင်းမယ်နော်ဒီမှာ filter နော် filter ကိုရှင်းနေ filter ကိုနှိပ်ပြီးဆိုလို့ရှိရင်ကျွန်တော်က noise ကိုတောင်းမယ်ပြီး noise ကိုတောင်းမယ်ပြီး add noise နော် add noise okay အနောက်ဖြစ်ဆိုလို့ရှိရင်ဒီမှာကျ 5% မှာထားမယ်เนาะဒီဟာတွေမှန်ပြီလို့ပေါ့เนาะဒီမှာမှန်ရှိပြီလားမှန်ရှိပြီး okay ချက်နေလိုက်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကနောက်ဘာလုပ်ရမလဲဆိုလို့ရှိရင်ဒီမှာ layer ပေါင်းမှာပဲကိထားเนาะ balance option ချက်နေမယ်နေပြီဆိုလို့ရှိရင်ဒီမှာပေါက်လေးကျလာမယ်เนาะပေါက်လေးကျလာမယ်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီနောက်ကိုရွှေ့လာလို့ရတယ်ရွှေ့ထားပြီးဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင်เนาะဒီဘက်အပေါင်းချက်နေမယ်เนาะနေပြီးတော့ရှင်ကျွန်တော်ဒီမှာဟိုပါပြောင်းရမယ်ပေါ့เนาะဆိုတော့အမှကျွန်တော်လောက်လက်တိုင်းလိုက်လို့เนาะ
သွားပြီဆိုလို့ရှိရင် control တင်နဲ့ဆက်လက်ပြအဲ့တော့ကျွန်တော်တို့ဒီမှာလောက်ထားခဲ့ရတာလေးရအဲ့တော့ကျွန်တော်တို့နောက်ခံကာလာရေးပြောင်းခြင်းနဲ့โอเคနော်ဒီလိုလေးပြသွားမယ်လောက်ကလွယ်တယ်ဒါကကျွန်တော်တို့ကလောက်တဲ့ရုံပဲပြတာဒီလိုဟာမျိုးတွေကတခြားကိုလုံးမပြောချက်မှာကိုယ့်ကိုဉာဏ်ရှိတယ်လို့အသုံးပြုလို့ရတယ်အဲ့တော့ဒီလောက်ဆိုအဆင်ပြေမှထင်ပါတယ်ကျွန်တော်ရဲ့ channel လေးကကျွန်တော်ရဲ့ဒီဗီဒီယိုလေးကမိတ်ဆွေတို့ရဲ့တစုံတရာအကျိုးရှိတယ်ဆိုရင် like and subscribe လေးလုပ်ပြီးတော့မှတ်ချက်တစ်ခုခုပေးခဲ့ပါလို့တောင်းဆိုပါတယ်နောက်ဗီဒီယိုမှာပြန်ဆုံမယ်နော်